ฮัลโหลกนุจ๋าล่ะไม่ได้อะได้จ๋าเหรอโหสมมติจนเปี่ยวตัวอ๋ออูตุ้ยหุบพี่กนุเอ๋กูอ่ะ YouTube มาตัดหนีพี่เนาะฮัลโหลจ๋าล่ะไม่ได้โอเคกู กุนูเอะมาบีเอะเฉินนี่ก็တော့กุนูတို့ตินท่าได้နိုင်ငံยေးตိပ်ปันเนี่ยมาปาละမปาละတော့ไม่ดีอะคู่หลุตอหลั่นอีลั่นจ้องก็တော့ยောက်နေไปบ่กุนูเอ๋โอเคໃສ່မကောင်းစီຫຍາတွေຫັ້ນແລ້ອາຍຍີ້ເບໝ່ລະເຈັດດີຫັ້ນແລ້ອາຍຍີ້ເບດີລູອະໃສ່ນີ້ມາກຸນູໂຫຈົນເມິດຈິນາກະໂຣຮິນຈາລຸງເງတຽວອີນີ້ແລໂຣຮິນຈາ နိုင်ငံရေးတိတ်ပံလေးလာတဲ့သူတယောက်အနေနဲ့ဆိုလို့ရှိရင်ဘယ်လိုလောလောဆယ်မြင်လဲပေါ်လို့အခုကဒီပမာဏစကားလေးအရင်စပြောပေးပါဟုတ်ကဲ့အခုဟိုကျွန်တော်ဒီလိုမျိုးဖိတ်ပြီးတော့ဆွေးနွေးပေးတော့ကျွန်တော်အတူတူအကျဉ်းချုပ်တင်ပါတယ်အားလုံးကိုကျွန်တော်ပမာဏဖြည့်သူဖြည့်သားအားလုံးကိုမြင်လာပါကျွန်တော်ဒီနေ့ပြောချင်တဲ့ဟိုတွန့်သက်ချက်ပေါ့နော်ဒါအမြင်ချင်းသဘောထားချင်းတူညီမှတို့မှာပါကျွန်တော်ရအမြင်သဘောထားတော့ အခုသွားနေတဲ့ပုံစံကတော့ဒီတတော်ကိုဒီပြည်သူတွေကဟိုဘယ်လိုစီစီလုံးလုံးဖြလာတယ်။ဒီလူနည်းစုတွေရောဘာသာကြားတွေရောနော်လူမျိုးပေါင်းစုံဘာသာပေါင်းစုံကဒီအာဏာရှင်ကိုနော်တော်လင်ဖို့ဖြပောက်အောင်ဖြလင်းရောနော်နိုင်ငံအသေးသေးမှာအဲ့လိုမျိုးစူးစူးစိစိဖြလာကုန်တာတော့တကယ်ဘယ်လိုမျိုးဘယ်လိုပြောအောင်မလဲဒါကနိုင်ငံရေးမှာအငြင်းတခုပေါ့နော်အဲ့ဒါကို အဲ့ဒီအင်အားဖြစ်လာတဲ့အင်အားကိုမန်တန်းလုပ်ဖို့အရေးကြီးတယ်။ရေရှိမှာနော်ဆက်သွောင်းနိုင်ဖို့အရေးကြီးပါတယ်။ရေရှိမှာနိုင်ငံတကာရဲ့နော်ဖန်ပုံမှုရဖို့လိုအပ်တယ်။ရေရှိမှာဒီဒီနိုင်ငံကြီးမဟာပြုဟာတကြနော်နိုင်ငံတကာနဲ့ချိတ်ကဲနိုင်ဖို့လိုပါတယ်။ဒီကကြီးကတလားနလား၃လနဲ့နော်ပြောင်းလဲမဲ့အရာမဟုတ်ပါဘူး။ဒါတွေက might be 5 years sanitation တိုင်ကြမယ်၅နှစ်တိုင်ကြမယ်၃နှစ်တိုင်ကြမယ်။ ဘသူမပြောလို့မရဘူးဘသူမခံမလို့မရဘူးတကယ်လို့နိုင်ငံရေးရာဇူးတွေအခုလက်ရှိတွားနေတဲ့ CRPH ပေါ့နော်သူတို့ကလည်းတကယ်အညွန်အမြင်ရှိရှိနဲ့နိုင်ငံရေးကိုသူတို့ကစားနိုင်နေဆိုရင်ဒီအနောက်နိုင်ငံကနေသူကတကယ် CIA အခွင့်အရေးတွေကိုရောင်းနိုင်တယ်ဒီငွေအခွင့်အရေးတွေကတော့အများဆန်းနေမျိုးရှိပါတယ်ဒီမျိုးကတော့ direct အူပွန်ပါဝင်တာအနောက်နိုင်ငံတွေနဲ့တရိုက်ဥပွန်ပါဝင်မယ်နောက်တစ်မျိုးကတော့ indirect indirect ဆိုတာကစီးပွားရေးသို့မဟုတ်ငွေကြေး financially scope လို့မယ်နောက်ပြီးတော့ဒီနိုင်ငံတကာရေးရမှာ diplomatically သို့မဟုတ် talk กันမယ်เนาะ United Nations မှာပြပြเนาะ UN Security Council မှာပဲပြပြเนาะဗီယက်နမ်ရေးရမှာနိုင်ငံတကာနိုင်ငံတကာဆက်ကားပြောလာတာကမှာเนาะဒီမြန်မာနိုင်ငံရဲ့ issue တွေသူ့ကိုမမမကြီးတပြီးတော့ပြောဆိုလာမှာပြောဆိုလာမယ်ယက်တီလာမယ် talk กันလာမယ် not to కు ကားတော့သူတို့ကတကယ်လို့မြတ် federal army ဖြစ်လာမင်းဆိုရင်အဲ့ဒီ federal army မှာအာလုံးပါဝင်တဲ့အကြောင်းဇူးတွေဖြစ်လာမင်းဆိုရင်တော့နိုင်ငံတကာနေနဲ့เนาะငွေရေးကြေးအစလက်နဲ့အစเนาะပြီးနိုင်တဲ့အနေအထားရှိတယ်အဲ့ဒီအနေအထားကိုမပြီးနိုင်တော့လဲပဲအဲ့ဒီအနေအထားဖြစ်လာဒီအူဆောင်နေတဲ့လူတွေပေါ်မှာမြှတိတယ်တို့တော့ကျွန်တော်ပြောရှင်း ကိုဘလောက်လုံနိုင်လေကိုဘလောက်တိသွားမလဲအဲ့ဒီပေါ်မှာပဲနိုင်ငံတကာကစပူလုံးကိုရဲ့လီဒါရှစ်ပေါ့နော်ခေါင်းဆောင်ဘုံကအရေးကြီးတယ်ကိုရဲ့တကယ်စင်မန်တဲ့လူတွေဒီနိုင်ငံတကာကလုံးလုံးကိုမျက်စိမြိပ်ပြီးတော့နေလို့မရတဲ့မဟာပြူဟာเนี่ยလုံးလုံးမယ်ဆိုရင်တို့ကလည်း no choice တို့ကဘာပြောလာမှာဆိုတော့အားငါတို့ကတော့လုံးလုံးတောက်ခံရမှာဒါမတော်ခံလို့မရတော့ဘူး အဲ့လိုမျိုးပန်းတင်နိုင်ရမယ်အဲ့လိုအချက်တက်ကိုတို့ရောနိုင်ငံတကာကိုအဲ့လိုအချက်တက်ဒီအချက်တက်ဖြစ်လာအောင်နိုင်ငံတကာကိုပုရှ်လို့ရမယ်နော်အဲ့လိုပုရှ်လို့တဲ့ကံမှာနိုင်ငံတကာကလည်းမနေနိုင်တော့ဘူးကိုင်ကြီးကိုကိုင်ကြီးရတော့မယ်နော်အမေရိကန်တမန်တော်လက်တဲ့အချိန်မှာပြောလာတော့အဲ့လိုမလုပ်ဘဲနဲ့ဒီတိုင်းစတိတ်မန့်တွေတုတ်နော်နိုင်ငံတကာမှအင်တာဗျူးတွေလုပ်နော်ဒီနာမည်ရမှအင်တာဗျူးတွေလုပ်ပြောဆိုဒီလောက်နဲ့လေ တိလောင်းနဲ့နိုင်ငံတကာရဲ့တကက်လိုအပ်တဲ့အကွင့်အရေးတွေကိုရဖို့ခက်ခဲနေတယ်။အဲကျွန်တော်ရဲ့တွန်းထချက်ပါနိုင်ငံရေးတွန်းထချက်ပါ။ကျွန်တော် tinyo ထားတဲ့ကျွန်တော်လေးလာထားတဲ့အတွေ့အကြုံပေါ့။အတွေ့အကြုံကိုကျွန်တော်ဒါဒီလိုပဲကျွန်တော်တွန်းထချက်ပါတယ်။ဒါအမြင်ချင်းတော့တူချင်းမတူမှာပေါ့။အော်လောလောဆယ်မှာကိုမျိုးကိုကျွန်တော်ထပ်ပြီးတော့မေးကျင်တာကအော်ကျွန်တော်တို့ရိုဟင်ဂျာတွေကဟို ကျွန်တော်တို့ပြည်သူလူထုနဲ့အကုန်တန်းတူပဲ။နော်နိုင်ငံတကာမှာရှိနေတဲ့ရိုဟင်ဂျာတွေရောပြည်တွင်းမှာရှိတဲ့ရိုဟင်ဂျာတွေရောဟိုဘင်္ဂလားဒေ့ရှ်မှာရှိနေတဲ့အဆစ်ပြေဒုက္ခတွေဖြစ်နေရတဲ့ဟိုရိုဟင်ဂျာတွေရောကျွန်တော်တို့အသက်တကြီးလဲပေးပြီးတော့ပြီးအကုန်လုံးလက်ပူပေါင်းပါဝင်ဆောင်ရွက်မှုတွေရှိနေပြီနိုင်ငံတကာစာမျက်နှာမှာရောဒီလိုမျိုးရှိနေတဲ့ရိုဟင်ဂျာတွေကိုကိုနုအနေနဲ့ရှင်းရှင်းလင်းလင်းပြတ်ပြတ်သားသားပေါ့ကို့အမြင်ကိုပြောဖို့ပေါ့အဲဒီဟာတစ်ချက်ကို ပြောပေးလို့ရရင်ကျနော်တို့ရိုဟင်ဂျာတွေအတွက်အရင်ပြောပေးပါဒါကတော့ကျွန်တော်ကတင်တော့လူမျိုးတစ်မျိုးတစ်မျိုးတဲ့မှာမြင်ချင်းအမျိုးမျိုးရှိပါတယ်ဒါလူမျိုးတိုင်းမှာရှိမယ်အမင်းအိုးစုဘောနာ group 2ခုနတစ်ခုအမြင်ချင်းသူချင်းတော့မှာဒါပေမဲ့အုတ်တီစီကတော့အားလုံးကလူရပွန်ကြီးနော်လွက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 ်မှုရပါမလား freedom နော်ရပါ့ပဲသူတို့စ조사နေကြတာအမြင်ချင်းတော့မတူဘူးအလိုချင်းတော့မတူဘူး တော်ရက Easy နေကြတော့မတူဘူးเนาะတရှူကတော့ဒါတိမဲ CPH ကလုံးဆောင်နေတဲ့ဥစားကိုဟောစောသေးတယ်ကျွန်တော်တို့တောက်ကန်လုံးမရသေးဘူးခင်ကြမယ်သူအတာသူရောနဲ့သူရောမန်ကောမန်လေးနေတရှူကတော့မဟုတ်ဘူးကျွန်တော်တို့ကသူတို့နဲ့ပူပေါင်းပါဝင်ရမယ်သူတို့နဲ့ပူပေါင်းပြီးတော့ကျွန်တော်တို့လှှရှားမယ်เนาะသူတို့တပိုင်နဲ့မန်ကောမန်လေးနေဒါပေမဲ့ strategically နိုင်ရင်တော့ဘောအားကြီးเนาะကိုကြီးရွေးချယ်တဲ့နေရာမှာเนาะတဲတဲဝင်ပြီးတော့ဆွန့်ပြတ်နိုင်တဲ့ အမြတ်တတကူကအဲ့ဒီအူစုတွေကိုဝင်ပြီးတော့နေရာယူနိုင်ဖို့အရေးကြီးတယ်။ကျွန်တော် CRH ကိုတောက်ကန်တယ်မန်တယ်။အဲ့ဒီတောက်ကန်မှုကဒီတိုင်းတော့တစ်စကန်နေပေါ်နိုင်လေအဲ့ဒီတောက်ကန်မှုကသူတို့ရရှိမှရမှာ။အဲ့ဒီတဲတဲဝင်ပြီးတော့သူတို့ကအတူတူလက်တွဲပြီးပေါ့သူတို့ဆုံးပြတ်နေတဲ့ဆုံးပြတ်ချက်တော့ကိုယ်တိုင်းကိုကြအဲ့ဒီတဲ့မှာပါဝင်နိုင်ဖို့လိုတယ်။အဲ့လိုပါဝင်နိုင်မှတာလီယံနော်တွန်းနေတဲ့လန်ကီကိုကျွန်တော်ကလည်းနေနေဒီလိုဝင်ကြနေတယ်လည်းဖန်ပိုးနိုင်ပြီ။တိတိမိမိပေါ့နော် ကိုလိုချင်တဲ့အခွင့်အကဘာလဲကို့မှာအင်ရရဘယ်လိုရှိလဲနိုင်ငံတကာမှာနော်ဒီနိုင်ငံအတိတ်တည်းကကို့မှာ resource လေဘယ်လိုရှိလဲ any resource မမကျွန်တော်တို့ဘာတွေလိုပေးနိုင်လဲစရပီအကကျွန်တော်တို့တကောင့်တနေကနေဘယ်လိုပံ့ပိုးနိုင်လဲဒါတွေ strategy တွေဆွေးနွေးရမယ်နော်တို့တွေလည်းအဲ့လိုပံ့ပိုးနိုင်ရမယ်အဲ့လိုပံ့ပိုးနိုင်မှကိုပဲကလည်းဒီအကွင့်ကိုရရှိမယ်ရရှိမှုရှိသူတို့တလက်ချေတလငံသူတို့ရှေ့တော်လို့ရတယ်ဥမာကျွန်တော်တောင်းနိုင်တဲ့ link ကိုစရပြေချန်နေတဲ့တွားပြီးတော့ပေါက်လို့ရမှာမို့ Ranger တူ online နဲ့လဲကြီးတဲ့အများကြီး၄အဲ့ဒီ CR base ကတွားမှဆိုရင်တနစ်ကြွားပါအခုကျွန်တော်ဒီနေ့တွိုင်းမနက်ပိုင်းအရင်လေ nga ပုတကားပွင့်နေနော်အဲ့ဒီတကားပွင့်ညီလို့စားကို Ranger တွေနဲ့ပူမပူပောင်းနဲ့မပူပောင်းပဲနဲ့ကိုယ့်အကိုတွားကျင်နေဆိုရင်တော့အဲ့ဒီလန်ကေးရောက်မှာမဟုတ်ဘူးဒါတွေကိုနိုင်ငံကောင်းဆောင်လို့နေတဲ့လူတွေကတိပုတ်လို့နေနော်အို့ရ Ranger တခုမဟုတ်ဘူး Ranger လူမျိုးတမျိုးမဟုတ်ဘူးဒါရှာထမ်းထားတဲ့အများကြီးအဲ့ဒီတ ahanan သားတွေတင်းမှလည်းသူတို့ပေါန်းနိုင်တဲ့လန်ကြောင်းတွေသူတို့ကိုကြည့်ကိုကြည့်မှရှိတယ် ကိုကြီးကိုဒေရှိလူ၆ယောက်ကိုယူနိုင်ရမယ်သူတို့သူရဲ့ပူပုံးကိုယူနိုင်ရမယ်သူတို့ ਨੇ ကော်ပိုရိတ်ပေါ့နော်ကော်ပိုရိတ်လိုပြီးတော့တဘောရာကြီးကြီးနဲ့အမျိုးမြင်ကြီးကြီးနဲ့နော်ဒီအာနာရှင်တွေကိုတိုက်တွတ်တဲ့နေရာမှာတတိဆီကြီးနဲ့နော်ဒီနိုင်ငံတကာနဲ့အကွင့်အရေးကိုလိုအပ်ကမှာလိုနေတဲ့လူတွေကိုတွန်းကျင်နေတဲ့လူတွေကိုပစ်ကော်ဖီမှာနော်တက်တက်ဝင်ပြီးတော့ပူပုံးနိုင်ရမယ်။ဟိုဗျာအပီမှာပြောတဲ့နိုင်ငံတကာမှာပြောတဲ့တစ်မျိုး အတဲတ machine နဲ့ policy တမျိုးဆိုရင်တော့အောင်မြင်မှာမဟုတ်ဘူး။ကျွန်တော်ဒီလောက်ပဲပြောချင်တယ်။ပါစကန်နီတော့ပါစကန်နီတော့အရင်ကောက်တဲ့နိုင်ငံတကာမီဒီယာရှေ့မှာဒါမှမဟုတ်အတွင်းမှာ policy မြင်အဲ့လို policy တစ်ရှိမယ်ဆိုရင်နော်အာနာရှင်တွေကအောင်မြင်ွားလိမ့်မယ်။နော်အခုလိုကျွန်တော်တို့တိုက်ထုတ်နေတဲ့လူတွေအတိုက်ခံနေရတဲ့လူတွေနော်အာနာရှင်ဆိုတာကလွယ်လွယ်နဲ့ဘယ်တော့မှအဆင်မပြေဘူး။အခုကျွန်တော်တို့အာနာရှင်တမိုင်းကိုလေးလိုက်ကြည့်မယ်ဆိုရင်အများကြီးပဲ နော်တမိုင်တမိုင်အများကြီးအကျင့်ကြီးတယ်အခုကာရန်တီစီးရီးယားနိုင်ငံကိုကြိလွေလေတဲ့ဘယ်တော့မှတူတ်ချုံးဆိုคือလူဘောင်း၆0%တက်ကန်ရတယ်နော်အင်ဂျီဘောင်း75%အင်ဖရာစတရနော်ဒီ UN ကနေလဲကော်လို့တတာတောင်းတေဟော့စပီတယ်တေ၅တောင်းကျော်တောင်းတေဟော့စပီတယ်တေ၅တောင်းကျော်လုံးလုံးကိုဒီစထရွိုက်လုပ်ပြလိုက်တာဘွန်းပလပ်လို့တာဘွန်းပလပ်လို့တာနော်စီးရီးယားအဆက်300ဆလောက်ကကိုယ်တန်ဘွန်းပလပ်လို့တာနော် infrastructure tochi sir ya nainga loh on loh gazi ameshin aw lut da ehdi ma dom ma atrubi sura ga ma la nai no american winter russian winter iraq winter no ehdi ma di ba le turki winter no ehdi ma mwein mwein ne ba phel la de di lu le be te ni da no 4 million 5 million refugee vin ni no ba atrubi ga ma lau ba asgc de ma lau big asgc de ma lau no da ha ga golbe ma phi ni re di golbe ma phi ni re di နိုင်ငံကြီးအကျက်တဲဒါတွေကိုကျွန်တော်တို့လေတီးပို့လို့ရတယ်ဘယ်လိုကစားမလဲကျွန်တော်တို့လူတွေမနည်းတော့အောင်ဘယ်လိုဘယ်လိုနည်းနဲ့နိုင်ငံတကာနဲ့ကျွန်တော်တို့အရှင်းကမ်းမလဲအခုနိုင်ငံတကာမှာ estimation နဲ့တွုံးနေတယ်အဲ့ဒီ estimation မလုံလောက်ဘူးနိုင်ငံတကာမှာအခုစမ်းရှင်းနေလို့နေတယ်စမ်းရှင်းရလဲအရင် loan ရေလို့ကိပြီအဲ့ဒါလည်းမလုံလောက်ဘူးဒီစမ်းရှင်းတယ်နော်ဒီဘာလေလက်နက်ပိတ်ပီးမှုတွေသူတို့ရဲ့ band ကိုပိတ်တာနော်ဒါတွေဒါတွေနဲ့ มูลหนาวด่าเรด่าเรหลบပြီးတော့ဒီနိုင်ငံပဲတိုင်ကြီးနေမှာဆိုရင်ဒီစစ်တက်ကလည်းအသက်ရှင်ရှည်နေအေးဆေး10နှစ်15နှစ်အေးဆေးတွားလို့ရတယ်သူတို့မှာအဲ့လောက်တင်းယားရှိတယ်သူတို့မှာအဲ့လောက်တီဆပုတ်ရှိတယ်เนาะဒါလွေလေးလည်းမတွက်ပါနဲ့เนาะအမေရိကန်ဆန်ရှင်လုတ်လို့เนาะဒီအာဏာရှင်ကအာနာအာနာကအလန်ဒီယားဆွေရောပေးမယ်ဆိုတာက impossible possibility machine เนาะဒီ pressure ပေးလို့ statement တိုးလို့เนาะလွေလေးလည်းဒီအာနာကိုလွေကြောင်းပြန်မမို့ အာနာလွိပံပိရနိနိဗျူဟာကိုတနရောချင်းသွန်ပုတ်လို့တယ်ပူပေါင်းပုတ်လို့တယ်နော်ဝိုင်းဝိုင်းပြီးတော့နော်စထရက်ဂျီပေါ်လစ်တီကယ်စထရက်ဂျီကိုယေဆွေဘီမှာနော်တွဲညီတဲ့လူတွေအင်အားစုနဲ့အလုပ်ပေါ့အာဒီ user nly လူတွေဖြိလို့ nly လူတွေကော်ပြီးတော့အားလုံးကခိုင်းမယ်ဆိုရင်ဘေးပေးဝွင့်ကြီးမှာရှိနေတဲ့ဒီတွဲညီတဲ့လူတော်ညာရှိတယ်အဲ့ဒီလူတွေကိုမကော်ပဲနဲ့နော် nly ကလူတွေပဲတဲပြီးတော့ငါတို့ပဲလုပ်မယ်ဆိုရင်တော့ဒါကဟိုးလွင်ခဲ့တဲ့ နော်ဗမာနိုင်ငံဗမာနိုင်ငံကြီးကအာဆီယံလားလိုကရအာဆီယံလားပဲအဲ့ဒီအာဆီယံလားပဲအဲ့ဒီအာဆီယံလားသတ်သွင်းမှုဆိုပြီးအပြောင်းအလဲရှိမှမဟုတ်ဘူးနော်ကိုနုခဏလေးပါနော်ကိုနုကဆီးရီးယားအကြောင်းပြောတော့ကျွန်တော်မှလည်းဆီးရီးယားဥပမာလေးရှိတယ်ကျွန်တော်တေးသေးသေးချာချာလေ့လာထားတာ၄ရှိတယ်။ဥပမာအခု Brazil ဖြစ်တဲ့ဆိုလို့ရှိရင်ဒါဆီးရီးယားအရေးနဲ့ဆိုင်တယ်။ဒုက္ခသည်တွေအကောင်လုံးကဥရောပတွေကိုဝင်လာတယ်။အင်္ဂလန်နိုင်ငံကလက်ခံတယ်ဂျာမနီကလက်ခံတယ်ဆိုပြီးပြည်ထောင်တာတွေတက်သွားတယ်နော်အာဆတ်က ပြောလို့ရှိရင် all inclusive ပေါ့ရုရှားကိုတခါတည်းဝယ်လိုက်တယ်ဆိုတဲ့ပုံစံရှိတယ်။ဟုတ်တော့အာဆတ်က all inclusive ပေါ့ရုရှားရှိရဝယ်လိုက်တဲ့ပုံစံရှိတယ်တနတ်တရရောဒီໂດအာနာရေရောအကုန်လုံးပေါ့အဲ့ခါကျတော့နေပြပါပြေးလိုက်တယ်နေရပါပြေးလိုက်တယ်အဲ့တော့အာဆတ်ကအခုချိန်မှာရှိနေတော့မယ့်အခုဗမာဘီးရလည်းကျွန်တော်တို့ကြည်ပုံရဆိုရုရှားကအဝင်ထွက်များလို့ all inclusive တာတော့ဝယ်လိုက်မယ်ဆိုရင်ကျွန်တော်တို့မတိုက်လို့မရတော့ဘူး ဒါကျွန်တော်အမြင်ကျွန်တော ओ, ်ပြောတာမဆိုင်လို့မရတော့ဘာဖြစ်လို့လဲဆိုတော့ဒါကိုကျွန်တော်တို့ဗမာပြည်မှာရှိနေတဲ့ဟိုနိုင်ငံရေးလေးလာတဲ့သူတွေနော်ဘယ်လိုပြောမလဲနိုင်ငံရေးကျွမ်းကျင်တဲ့သူတွေဒီသူတို့ကဥပမာတွေရတော့နိုင်ငံတကာကိုအမြင်မ်းပြီးတော့ဒီဆီးရီးယားဥပဒေကိုသူတို့လေးလာတာဘယ်လောက်လောက်ရှိမှထင်လဲဘယ်လိုပြောမလဲဆိုတော့ဒါကကျွန်တော်တို့နိုင်ငံအတွက်သရေရှင်ကြီးဖြစ်တယ်လို့ပေါ့နော်ဒါကရိုဟင်ဂျာနဲ့လည်းဆိုင်တယ်၊ကရင်နဲ့လည်းဆိုင်တယ်အကုန်လုံးနဲ့ဆိုင်တဲ့ကိစ္စဖြစ်နေတယ်။ဗမာပြည်တပီလုံးနဲ့ဆိုင်တဲ့ကိစ္စမလို့ ကိုနုအမြင်နဲ့ကိုနုအမြင်ကိုပြောပါ။ဗမာပြည်မှာစီးရီးယားအရေးကိုတိတ်တိတ်ချာချာလေ့လာပြီးတော့နိုင်ငံတကာဥပမာတွေပြောတဲ့သူတွေကဘယ်လောက်လေ့လာထားတာရှိလဲဆိုတော့ကိုနုအမြင်လေးနဲ့တစ်ချက်တော့သုံးသပ်ပေးပါ။ကျွန်တော်အဲ့တော့ကမ္ဘောဒီးယားခက်ခဲပါတယ်ဘယ်လောက်လေ့လာထားတယ်ဆိုတော့လေကျွန်တော်အမြင်တော့ဒီပါလဲဒီ international relationship ទីဥနီတဲ့လူတွေကတော့ ဒါလေးလာမှာပဲဒါသူတို့ရဲ့ subject တဲ့မှာရှိပြီးရှိတာ political science သင်နေတဲ့လူတွေကလုံးလုံးကိုဒါမျိုးဖြစ်နေလေးလာမှာကျွန်တော်ဆိုရင်ဒီ Syria နိုင်ငံကိုကျွန်တော်6လတိတိကျွန်တော်သင်ပေးရတယ် Syria နိုင်ငံတစ်ခုကိုကျွန်တော်တို့လူကြောင်းသား၃ရက်ကြောင်းလတိတိ Syria နိုင်ငံ history Syria နိုင်ငံရဲ့ဒီ Syria နိုင်ငံပေါပွားခဲ့တဲ့နေ့ကနေဒီနေ့အချိန်ထိဘာတွေဖြစ်ခဲ့လဲဆိုတာတို့ရဲ့စစ်ပွားရေးနိုင်ငံရေးလူမှုရေးဘာသာရေးเนาะတို့ရဲ့ CSC 啊တို့ရဲ့ சிரிய န so so ိ acoustic, so ုင်ငံရဲ့ဒီပါလေပွေးစုကစစီးရီးယားနိုင်ငံအတက်ကြတဲ့ဘယ်လိုလုတ်ကလေးလူတွေမအဆင်တန်အကလို့6လပြည့်ပြီကျွန်တော်တို့သူရဒနာပြုပေးရအဲ့ဒီမှာမတိရတဲ့အရာတွေအများကြီးပဲခေါင်းစဉ်တကူကူရွေးမယ်ဆိုရင်အတားကြီးပဲကျွန်တော်တို့သူရဒနာပြုရတာเนาะအဲ့လိုလေအဲ့လိုပဲကျွန်တော်တို့ကျွန်တော်အတေပြောမှန်းဆိုရင်ဒီ political science နဲ့တက်တဲ့လူတွေ international relationship เนาะဒီ social science နောက်ပြီးတော့ဒီ international study เนาะ crisis study humanitarian study through ဒါဒါတော့လုံးလုံးမဖြစ်နေသေးလားဆီးရီးယားနိုင်ငံရရတော့လုံးလုံးကိုပြည့်မလို့ global politics ကပါနိုင်ငီကိုလ ీల တဲ့တောင်သားတိုင်းပြဒါဆီးရီးယားနိုင်ငံလေးလ ీల အမေယူဒာနိုင်ငံလေးလ ీల အမေဒီပါဆူဒန်နိုင်ငံလေးလ ీల အမေနောက်တကယ် crisis ဖြစ်နေလို့ဆိုတာဒီဒီပါလေဒီအစ္စရဲနိုင်ငံလေးလ ీల အမေဒီအစ္စရဲနဲ့ပါလက်စတိုင်းအရေးနော်ကက်ရှမီးနဲ့ကက်ရှမီးမဖြစ်နေတဲ့အိန္ဒိယကြီးဒါမှမဖြစ်မနေမဖြစ်မနေလ ీల အမေနော်လ ీల တဲ့လ ీల ပုံတော့မတူဘူးပေါ့နော်တို့တို့ဒီကတလလ ీల မယ် သူတို့ရနင်းနေရှိပြီးတော့လေးလာတယ်သူတို့ကလာပြွားတယ်เนาะအဲ့ဒီပေါ်မှာကျွန်တော်တင်တာကပမာပြမှာပညာရှင်တွေများရှိပါတယ်သူတို့လည်း၄လာမှာပဲနောက်နိုင်ငံကြီးလုံနေတဲ့လူတွေလည်းသူတို့လည်းလန့်လန့်မီတို့လို့เนาะ internet ကနေသူတို့ကလန့်လန့်မီတို့လို့သူတို့လေးလာပါတော့တောင်းသားဆိုတာကပါလဲဗာလေးလာတယ်ဆိုတော့သူတို့မှာပညာရှင်တွေရှိတယ်ကျွန်တော်တို့မှာဒီ professor တွေရှိတယ်20နေ professor တွေပညာရှင်တွေရှိတော့သူတို့မှာစာအုပ်တွေတကယ်ကောင်းတဲ့စာအုပ်တွေသူတို့စူးစွန်ပြီးမှเนาะစာအုပ်ပေါင်း20 30ပညာရှင်တွေရေးထားတဲ့စာအုပ်တွေကိုသူတို့စူးစွန်ပြီးမှ ပြန်တင်ရတော့ဘလောက်ဒီကောင်းလဲဆိုတာဘလောက်အရေးပါလဲ topic ကိုသူတို့ရွေးပြီးမှသူတို့တောင်းတာလေးကိုတင်ပြတဲ့တောင်းကျွန်တော်တို့ဒီကဲ current အခုလက်ရှိဖြစ်နေတဲ့အရာတွေကျွန်တော်တို့ဒီကဲဒီကဲပညာရှင်တွေရေးထားတဲ့ဒီကဲ source တွေကိုကျွန်တော်တို့တင်ပြတော့ကျွန်တော်တို့ကပို့ပြီးတော့ဗောနတီတီမီမီတောင်းတာပေါင်းများစွာနဲ့ကျွန်တော်တို့ဆွေးနွေးကွန်ရခဲ့တယ်ပညာရှင်တွေပေါင်းများစွာနဲ့ကျွန်တော်တို့ဆွေးနွေးကွန်ရ Debate တွေကျွန်တော်တို့လိုရတယ်အဲ့ဒီပုံမှာကျွန်တော်တို့ knowledge တွေက Saudi ရကနေဖတ်ပြီးတော့ရတဲ့ knowledge တွေကเนาะအစပေါင်းတရာတားတယ်

လည်းငါတက္ကပညာရှင်တွေနဲ့တီးတွဲဆက်ဆံမှုသူတို့ရဲ့ topic နဲ့ discussion လုပ်လို့ရတယ်သူတို့ရဲ့အထွက်အပေါ်ကိုရှယ်လို့ပန့်မျှရတယ်เนาะတောင်းတာတွေကအများကြီးတော့တောင်းတာတယောက်တယောက်အမြင်ချင်းမတူအထွက်အပေါ်ချင်းမတူသူရဲ့အမြင်သဘောထားချင်းမတူเนาะ topic 2ကိုခိလိုက်အဲ့ဒီ topic ကတောင်းတာ90နဲ့90အမြင်နဲ့သူဆွေးနေတော့သူတို့စီရနေအများကြီး knowledge တွေရတယ်အများကြီးအထွက်အပေါ်ရတယ်ဟိုမှာတောင်းတာတယောက်ကအားနေတယ်တောင်းတာတယောက်သူဆွေးပေါ်ရတယ်တောင်းတာ တော်ရက်ကြောင်းသားရี่ยဒီဘာလေဟာပဲတော့ကိုတူမဆူနေတော်ရက်ကြောင်းသားရည်အမြဲဝင်နေဒါပေမဲ့အဲ့ဒီမှာအားနေနေတဲ့ကြောင်းသားကိုသူတို့ဆွေးကော်ွားတယ်သူတို့ရဲ့ခေါင်းဆောင်မို့ကိုခေါင်းဆောင်မို့လုံနိုင်အောင်သူတို့ဘာလေကြောင်းသားတော်ရက်ကြောင်းသားရี่ยနော်အားနေတဲ့ကြောင်းသားကိုတဖြည်းဖြည်းတဖြည်းဖြည်းဆွေးကော်ွားအဲ့ဒီမှာ ideology ကဘာဖြစ်လာလဲသူကမင်းတင်လာကိုမလုံနိုင်မှုညွန်ချိတာရရကိုလုံနိုင်တဲ့ညွန်ချင်မှုတွေဖြစ်လာဟာငါကတော့လုံနိုင်ပြီဒီညမှာဟာငါကတော့ဒီညမှာစဉ်းစားလိုက်ပြီငါဒီညမှာငါတွေးကောင်းနိုင်ပြီဒါရည်ဖြစ်လာ ဟုတ်ပြီကိုနုဒါပေမဲ့တိုက်ပွဲရည်နဲ့တိုက်တွေ့ဆက်ဆံတဲ့က मामला အဲ့တော့ကိုနုဘောဒါကိုနုဒီအခြေအနေအခြေလက်တွေပြောတဲ့ဆီးရီးယားအကြောင်းကိုပြောတဲ့ခါကျွန်တော်သိကျင်တဲ့ကိစ္စတစ်ချက်ရှိရဲအဲ့ဒါပါလဲဆိုတော့ကိုနုအမြင်ကိုပဲကျွန်တော်မေးတာနော်ကြံတဲ့လှုပ်နေတဲ့သူတွေဘယ်သူ့ကိုမှကျွန်တော်ပြောရမလို့ကျွန်တော်တို့ရိုဟင်ဂျာအတိုင်းအဝိုင်းအနေနဲ့ဒီအခုလက်ရှိဖြစ်နေတဲ့တော်လိုင်းရေဘယ်လောက်ကူညီနိုင်မလဲဘယ်လိုကူညီနိုင်မလဲဘယ်လောက်ကူညီနိုင်မလဲဆိုတော့အတိုင်းအတာတစ်ခုရှိတယ် บะโลกุนีไหนมาเลยสรไอ้ต้ายตากูนูอ่ะอมีนอูတစ်ချက်လောက်ပြောပြပေးပါဒါကတော့ဒီအများနဲ့သက်ဆိုင်တဲ့ရိုင်းကြအများနဲ့သက်ဆိုင်တဲ့မြုပ်ကွန်းပါဒါကျွန်တော်အားလုံးကိုတော့ဟို jsonwebtoken တော့ပြောလို့မရအောင်ကျွန်တော်ရအမီนပြောအောင်စင်ဘောเนาะကျွန်တော်နဲ့ဒီတွေ့ဆက်ဆံတဲ့လူကြီးတွေရှိတယ်သူတို့ရအမြင်တဘောတော့ကျွန်တော်သိတယ်เนาะတဲမွန်ပြားတဲမွန်40လောက်ရှိတယ် ပလန်ဂျယ်လူမျိုးတွေမှာဟိုကျွန်တော်နဲ့ဆက်ဆံမှုရှိတဲ့လူကတော့ဒါလူမျိုးစုပေါတော့ဟိုမှာရောက်300လောင်းနဲ့ကျွန်တော်ဆက်ဆံမှုရှိတဲ့လူ300ပညာတက်တဲ့လူတွေရှိတယ်စီးပွားရေးလုပ်ငန်းရှင်တွေရှိတယ်နော်အတက်ပညာလူငယ်တွေရှိတယ်သူတို့ရဲ့အမြင်လေးတွေကိုကျွန်တော်တော့ကူစားပြပြီးတော့ပြောလို့ရတယ်လူ900 300ပေါ့နော်ကိပညာတက်လူငယ်တိုင်ဝမ်နဲ့စီးပွားရေးလုပ်ငန်းရှင်ကျွန်တော်တို့အများကြီးလုပ်ပေးနိုင်တယ်ကျွန်တော်တို့ဘလော့တိလုပ်ပေးနိုင်လေဆိုတော့ပြောမှန်းဆိုရင်မြန်မာနိုင်ငံကအခုအာနာရှင် ကြဆုံသွားတဲ့တိကျွန်တော်ကျွန်တော်ယုံကြည်တယ်ဗျာဒါပုံပုံလုံးပြောရင်အာနာရှင်လုံးလုံးကိုထေလို့မရတဲ့အဆင်ဒီကျွန်တော်လုံးနိုင်တကယ်လို့ဒီမြန်မာနိုင်ငံမှာရှိနေတဲ့နိုင်ငံသားတွေကကျွန်တော်တို့နဲ့ပူပေါင်းမစရင်那ပူပေါင်းတဲ့နေရာမှာလူမဲ့နေရာမဲ့ဖြစ်ဖို့လိုတယ်လူမဲ့နေရာမဲ့မဖြစ်တဲ့လူဥစုတူစုနဲ့တွားပူပေါင်းရင်ဒီဥစားကိုကာရီယာလုံးနိုင်မှာမဟုတ်ဘူးတာဂက်ကိုတွားနိုင်မှာမဟုတ်ဘူးတာဂက်ကိုတွားဖို့အတွက် ကျွံ့ကျင်တဲ့နိုင်ငံရေးကျွ ञ, ံ့ကျင်တဲ့အင်အားစုတွေထိုးပေါ်နိုင်တဲ့အင်အားစုတွေဒီမီလီတရီဇင်နော်ဒီ CAC ကမဟာပြူဟာကိုအကွက်တချာနိုင်ငံတကာနီအကွန်ရီရော်နိပညာရီရော်နော် financial support တော့နောက်ပြီးတော့ဒီအာဏာရှင်ကိုတိုက်ထုတ်တဲ့နေရာမှာဘယ်လိုပြူဟာနဲ့နော်ကျွန်တော်တက်ရမယ်ဆိုတော့နိနိပရိယေကွကျွံ့ကျင်တဲ့လူတွေနဲ့စူးစီးတဲ့အင်အားစုတစု ဟုတ်んဂျာနက်ပူပေါ့မယ်ဆိုရင်နော်ရွန်ဂျာတဲ့အဲ့လိုညာစုတူစုနဲ့ဒီဘက်ကနိုင်ငင်းညာစုနဲ့တကက်တက်တက်ဝင်ပြီးတော့နော်နိုင်ငံတကာမှာမစ်ဆက်ပြီးတော့လုပ်မယ်ဆိုရင်ကျွန်တော်ကိုယ်တိုင် guarantee ပေးပေးတယ်ကျွန်တော်ကျွန်တော်ကိုကျွန်တော်ကိုယ်တိုင်ယုံကြည်တယ်နော်ဘယ်တော့မှမကြောက်ဘူးဒီအနာရှင်တာဆုံတဲ့နေရမှာဘယ်တော့စစ်တိုက်တဲ့နေရမှာအခုတိုင်းရတဲ့စစ်တိုင်းနေရတော့အဲ့လိုတိုက်ကြမလို့ဘူးအဲ့လိုတိုင်လို့မရဘူးယဉ်သူကိုအချင်း မြန်မြတ်ပြေလေကိုပဲကိုပဲစွန့်ချွန်ရမယ်ကိုပဲနော်ဘိုးကဖြစ်တတ်မယ်ရရင်သူကိုအချိန်မြတ်ပြေလို့မရဘူးနော်အခုတရက်တည်းရဲ့နောက်ကျနေဒီနောက်ကျနေနေချင်းဒီအခုစီအပီအက်စ်နဲ့နော်နိုင်ငံဒီပါလေလူအွန်ရဲ့အတွက်ဒီမိုကရေစီအတွက်အဖို့ပါတီရဒီဖြည်းဖြည်းနဲ့ပါပြလာတာချာစွန်လာချာစွန်လာနော်အချိန်အမြဲပြေလို့မရဘူးရရင်သူကိုအချိန်မြဲပြေလို့မရဘူးနော် ရန်သူကအရှင်အမြဲပြေးတာ ਨੇ ဒီမှာကျွန်တော်တို့ကျွန်တော်တို့တာဆုံသွားလိမ့်မယ်။နော်စစ်တိုက်တဲ့နေရာမှာစစ်မဟာပြုကင်းတဲ့နေရာမှာမြန်မြန်ဆန်ဆန်နော်ကဘာအညာဒီနိုင်နေတယ်ねနော်မြန်မြန်ဆုံမြန်မြန်အကောင်ရုပ်ကြွယူပြီးတော့အမ ෙන් ဆုံလက်ချင်မွားတယ်အကူစီးရနိုင်ငံကဘာကြလို့ကြာွားလာလဲ။အဲ့ဒါကြောင့်ကြာွားလာစီးရနိုင်ငံကအဲ့လိုဖြိုးသွားတော့ဆိုတော့ကစီးရနိုင်ငံရဲ့လုတ်တဲ့လူတွေနဲ့အနောက်နိုင်ငံနဲ့နော် အဲ့တော့နိုင်ငံစည်းကနေလိုအပ်တဲ့အကောင့်ကိုသူတို့အချင်းမမရလိုက်လို့လေအချင်းမမရလိုက်လို့တကယ်လို့ဥဘမာရှိတဲ့ရှင်တို့က yes လို့ပြောလိုက်ရင်ဥဘမာက yes လို့ပြောလိုက်သူ yes မပြောနဲ့တုံးဆိုင်နေတယ်တုံးဆိုင်နေတာဘာကြောင့်လဲစီးရတဲ့နိုင်ငံရဲ့လုံနေတဲ့လူတွေကနော်မတူပေါ်နိုင်လို့နော်သူတို့ကလုံမယ်မလုံဘူးလုံဒီပါလေဝှိုက်ဟောက်ဆမ်အတတင်းစနေတာဥဘမာကဥဘမာရဲ့ဒီပါလေအဒဗိုက်တေကလုံးလုံးကိုမရဘူးမလုံနိုင်ဘူးလေ အဲ့လိုမျိုးကွန်ဂရက်မှလည်းတို့ပြောတယ်ငါတို့ဝင်မတိုက်နိုင်ဘူးလေမကူညီနိုင်ဘူးလေနောက်ကြွားလို့တကယ်လို့နောက်မကြပါနဲ့ထင်းနေတဲ့အချိန်မှာဝင်လိုက်လို့ဆိုပုတ်ပြသွားပြီအခုစီဒီအအောင်မင်းသွားပြီစီဒီယာကတီးကြဒီပါလေလူတို့ရဲ့လူမျိုးတွေကိုစားပြတဲ့ဒီမိုကရေစီနိုင်ငံဖြစ်နေပြီနောက်ကြွားရအောင်အဲ့လိုဗမာပြည်ကနောက်ကြမဲဆိုရင်ဟဲ့ဆိုရင်ကျွန်တော်တို့နိုင်ငံရဲ့ညီအစ်ကိုတွေကတေဖို့ပဲရှိတယ်နော်တေလည်းမရှိတယ်နောက်ကြလို့မရဘူးတီးဒီယာမှာနောက်ကြနောက် ဒီနေမှာနောက်ကျလို့မြောက်သေရစီတိမအရေးတိတယ်နော်နေရအလွတ်လောက်ရမယ်နေရလန်ကောင်းရှာရမယ်နော်ပူပေါင်းရမယ်တေးကောမန်လာကျွန်တော်တို့သွားမယ်ဘာလို့တင်တယ်ဆိုတာကအကောင့်အမြဲဆုံးအကောင့်တေ आ, ာ့ပေါရမယ်ဟုတ်အဆစ်မစ်တိုးနော်မီဒီယာမှာဇာတ်ကားပြောတာလည်းမလုံတော့ဘူးအဲ့ဒါ ਨੇ အာနာရှင်တော့ကုကူတိုက်တိုးတဲ့နေရာမှာဘာမှမဟုတ်ဘူးဒါတို့ကတော့ဒီကလဲအာနာရှင်တရားညီမီတယ်တို့ရဲ့ဥစ္စာတင်းမှာအော်ဖစ်တင်းမှာတိပြီးတော့နော်တို့မှာပဲပါဝါရှိပြီ နော်သူတို့ကဘာမှမဖြစ်ဘူးကျွန်တော်တို့ statement တက်တော့တာပါတော့နေရောက်တော့တာဒါကတော့ advocacy ဘက်မှာเนาะဒါက morally ဟောတာပါလေစိတ်တက်စိတ်ဆင်စိတ်တက်စိတ်ဆင်ရဲ့တကူတနဲ့အနာရှင်ကအနာလုံးမှာမဟုတ်ဒါရယ်ကိုကျွန်တော်တို့တိတာဖို့လိုတယ်ဟောကိုနုကိုကျွန်တော်ကအခုမေးရတဲ့ကိစ္စဆီးရီးယားကိစ္စလည်းမေးတယ်သို့တော့ကျွန်တော်တို့လက်နက်ကန်တော်လန်ยีကိုဖျက်ဆီးခဲ့တာကလည်းအနောက်နိုင်ငံတွေကြီးပဲ လက်နက်ကင uh the ်ဒေါ်လာရင်းမှသည်မှကိုဖြစည်းခဲ့တာအနောက်နိုင်ငံကြီးပဲပီပယ်ပါဝါတို့၊ဂီတူဟိုအင်အားတို့၊ဘာဖြစ်တယ်ညာဖြစ်တယ်လို့ဆိုပြီးတော့ဒါပေမဲ့အနောက်နိုင်ငံကကသူကသူလက်နက်ကင်ဒေါ်လာရင်းကသူတို့မှကသူတို့ကြိခြားနေသူတို့ရှိတာကိုလူတွေအကုန်လုံးကဂရီစကားတီတာ။အဲ့တော့ဗမာပြည်မှာဥပမာပြီးတာတွေရှိတယ်။တောင်အာဖရိကမှာဘွန်ဒယ်စီမန်ဒလာနဲ့ဒီကလပ်နဲ့ပေါ့။အဲ့ဒါမျိုးတွေပြီးတယ်။ကျွန်တော်တို့ဗမာပြည်မှာဒီဗမာစစ်တပ်ကဒီကလပ်အစိုးရလိုမျိုးပေါ့။ဂရီတီလား အဲဒါမျိုးနဲ့ဆိုလို့ရှိရင်အဲ့လိုမတီးဘူးဆိုလို့ရှိရင်ဒီလိုဥပမာပေးတဲ့သူတွေဟာဗမာပြည်ကိုကောင်းချိုပြတာလားဖြက်စီးနေတာလားပေါ့အဲ့ဒီကိစ္စမျိုးကမင်းလည်းနည်းနည်းသုံးသပ်ပေးစေချင်တယ်ဘာဖြစ်လို့လဲဆိုတော့အင်္ဂလိပ်ခေတ်တုန်းကဗိုလ်ချုပ်အောင်ဆန်းတိုက်တယ်ပေါ့အင်္ဂလိပ်ကဂရိတ်တီးတယ်လေဥမ္မာဟိုဒီကလအစိုးရဆိုလို့ရှိရင်လည်းဘာပဲပြောပြောတရားဥပဒေအရတီးတယ်။ဟောခစ်တဲ့အခြေအနေတွေလည်းမကြည့်တဲ့အခါကျတော့အဲ့လိုမျိုးဥပမာလေးပေးနေတဲ့ဟာကဗမာပြည်သူလူထုကိုအသိပေးတာလား စစ်တပ like ah. so er like ်ဘက nah na ်ကလည်းလိုက်ပြောနေတာအဲ့ထမျိုးကိုလူရဲ့အမြင်လေးတစ်ချက်တော့ကျွန်တော်ပြောပြပေးပါဘာလို့လဲဆိုတော့မတူညီတဲ့ကိစ္စတွေဖြစ်နေလို့လေကိုလူပဲဒါကျွန်တော်အမှန်တိုင်းပြောတာလေမဟုတ်ဘူးကျွန်တော်နားလေတယ်ကျွန်တော်သ ुर ွေးရဲ့အမြင်လေးအမြင်လေးကျွန်တော်သ ुर ွေးရဲ့အမြင်ကိုကျွန်တော် respect လုပ်တယ်သ ुर ွေးကဒါသ ुर ွေးရဲ့အဲသ ुर ွေးကတွဲကျွန်ရသ ुर ွေးပြောနေတာပေါ့နော်ဘယ်ဘက်ကလိုက်နေလဲဆိုတော့ကျွန်တော်လည်းမှတ်မနိုင်ဘူးဟုတ်သ ुर ွေးကတကယ် reality ဒီပြည်သူ့ဘက်ကလည်းရက်တင်နေတယ်လားဒါမှမဟုတ်အာဏာရှင်ဘက်ကနေသူတို့ကတားနေတာလားပေါ့နော်ဒါမှမဟုတ်အဲ့ဒီမှာကစားတဲ့နေရာမှာသူတို့တရှိောပညာရှင်တွေကတကယ် reality ကိုသူတို့မပြောဘူးပြည်သူတွေကိုသူတို့လှည့်ဝဲထားတယ်တကယ်ပုံမှုလင်းသူတို့မပြောပုံမှုလင်းလို့မပြောလို့အကောင့်အာနာတင်းတာလေတကယ်လို့အောင်စွတ်စွတ်စီးတဲ့ကာလာမှာနောက်တော့၁၀ကနေနောက်တော့၁၀ပြည့်မှာပညာရှင်တွေနိုင်ငံသမားတွေဖွုံဖွုံလင်းလင်းပေါ့နော်ဆွေးနေမယ်ပြည်သူတွေကိုပြောမယ်ဆိုရင် အဲ့လိုအစင်းကြီးရောက်လာစေအထွတ်တရာမရှိဘူး။တွင်လေးမှုမရှိတော့ဗျာ။နော်။ပါဇက်ကနေပြောတာတော်မျိုးအတေးတမှာရှိတဲ့ policy တွေမျိုးအဲ့လိုတွောင်းနေတော့အနာရှင်တွေကဖွင့်လန်းရပါတော့။နော်။လန်းချောင်းရပါတော့နော်။အနာသိမှု။အနာသိနေအကျောင်းနဲ့အများရှိတယ်ဘာကြောင့်သိနေလဲဆိုတော့ဒါဘာကြောင့်သူအဲ့လိုတိတ်လုံးနိုင်ကြတာနော်။ဒါတွေကျွန်တော်တို့တွင်လေးမှုမရှိတာခံတာဖြစ်တာနော်။အဲ့ဒီနိုင်ငံသမားတွေကတော်တော်များများဖွင့်လန်းမှုမရှိဘူးဗျ။လုံးဝထားတယ်သူတို့က။ချန်တာတယ်ချန်လန်တာတယ်။ကစားတဲ့နေရာမှာ तू မလုံးနိုင်ဘူးဆိုရင် ตัวอะห่าကိုဟိုမက္ကံဘူးမပြောဘဲနဲ့ပညာရှိရှိနေသူကဘာလုံးလဲဆိုတော့ငါ distactive เนาะပျက်စီးအောင်ပြလို့ဘောเนาะပညာရှိရှိပဲစကားပြောတော့เนาะအဲ့ဒါတပတ်ကနေသူကဘာပြောလို့ဒါကမဖြစ်နိုင်ဘူးဆိုလဲ ideology ကိုသူကချပေးလိုက်တယ်ပြည်သူကြားတင်းมาเนาะအဲ့ဒီပြည်သူလဲဟိုနားလေပို့တော့ကတ်တော့ရအဘူတီ आर 2B आर 2B ကျနော် आर 2B ကိုလဲလာတော့ကျနော်အနီတူန ्यू တော့မှာရှိတယ်နောက်တယောက်က आर 2B ကိုပြောတော့ आर 2B ကဘာမှမဖြစ်ဘူးလာမြဲတယ် आर 2B ကောင်းတယ် CRPHS လား R2B ကောင်းလေ။အမေဆို R2B ကဒီအခုဖြစ်နေတဲ့ crisis နဲ့ R2B က below ma lazy မှာရှိဘူး။ဒါ R2B ရဲ့ chart ကိုလေးလာမှာဆိုရင်တော့ to shoot and judia R2B ကတုံးချပြီးတော့ပတ်စံချတယ်။ United Nations မှာရှိနေတဲ့ officer တွေလည်း R2B ပျော်ပျော်ပျော်ပြီးတော့စစ်တဲစစ်စင်လုပ်နေတယ်။ဒါသူတို့ကလု R2B ကိုစစ်တဲစစ်စင်လုပ်ဖို့သူတို့ကလုနော်။ဒါမှ R2B ရဲ့ chart ကိုပြန်လေးလာတေချာလေးလာခြင်းကျွန်တော် ကျွန်တော်ပရိုပိုဆာနဲ့တပည့်ပဲရှိတယ်ကျွန်တော်ဒီ global challenges ဆိုတဲ့ subject ကိုတင်နေတဲ့เอ่อ political science တိ့เนาะ90ရဲ့တိ့မဲ့ပညာရှင်ကျွန်တော်ကွန်ဆတ်ပြီးတော့ကျွန်တော်ဆွေးနွေးနေတာဘာမှပြရည်ကိုဘာမှပြရည်ကိုကျွန်တော်တို့ကို climate change တင်နေရ regulatory anacub လုပ်တဲ့เนาะ civic က anacub လုပ်လို့ဆိုကျွန်တော်တို့တင်ပြနေတယ် Rwanda ရဲ့ကိုတင်ပြနေတယ်အခု Rwanda ရဲ့လည်းကဘာ University တဲ့မှာတင်ပြနေတယ်အခုတင်ပြနေတယ်ကျွန်တော်တို့ကိုနိုင်တင်ပြ class တဲ့မှာတောင်းသားလေးတင်ပြရတယ် တင်ပေးနေတော့ဝန်ကြရည်ရောဗမာနိုင်ငံရည်ရောတင်ပေးနေတော့ကျွန်တော်အဲ့ဒီပုံမှာကျွန်တော်မိကွင်းတွေတုတ်တာပရပိုဆာဘူးအာ 2big a possibility ရှိတယ်ကျွန်တော်တော့ကျွန်တော်တင်ထားတဲ့အပေါ်မှာမရှိဘူးမဟုတ်မရှိကျွန်တော်တက်မင်းလိုက်ကြလူကြီးကပြောနေတော့ဟိုပညာရှင်တွေပြောလိုက် a2big ရှိတယ် a2big လုံးနိုင်နေပါရဲ့ကျွန်တော်တက်မင်းလိုက် No possible a2big အမမနိုင်ရင်းလည်းဘလို့မှမဟုတ်ဆက်ဘူးဘယ်လို possibility ရှိတယ်ဒါမှမဟုတ်ဝင်လို့မရဘူးလေရရှားနဲ့တရုတ်က b2 ရှိနေတယ်တွေ့ကြ ရာရှာကလည်းလုပိနော်မာလေးပြုကဗတော်မလုပိမှာမဟုတ်သူရဲ့အင်ဂျင်းဖြစ်နေတဲ့တွေ့ကြ။သူရဲ့အသက်တေရဲ့ရှင်တဲ့မြယကြီးတယ်မြန်မာနိုင်ငံကြီးမြန်မာနိုင်ငံနိုင်ငံကြီးနော်အခုလက်ရှိဖြစ်နေတဲ့ကိစ္စကတိုးယွတ်တေရဲ့ရှင်တဲ့မြယကြီးတဲ့ဗီဒီယို하나ကိုသူလူလည်နဲ့လုံးမမှာမဟုတ်။လုံးမမှာမဟုတ်တဲ့တွေ့ကြ။မင်းတို့ဟိုမှာ UN Security Council မှာတော်တင်ကြီးလိုက်။တင်ကုန်းတော့ပြိမှာမဟုတ်သူရောက။အာ2ပြတော့တင်ဒီအာ2ပြက အတူကြီးတော့မှဆို UN UN non-joe consumer team ရမယ်လေ UN joint consumer b21 နာကရာရှာနဲ့တ yếu ရှင်းနေတယ်ဘယ်လိုတူးတာကလွှဲလည်လဲဟောစီးရီးယားနိုင်ငံတော်မှာပေးတယ်လူမပေးတဲ့နိုင်ငံအခါလေးအကုန်တို့ပြောတဲ့ဟာအဲ့ဒါကြောင့်မို့အခုတချို့ဟုံးစာပေါ့နော်ဟိုဥပဒေပညာရှင်တွေပေါ့သူတို့ပြောတယ်တော့စန်းစုကြည်အစိုးရအမားတာပေါ့အစန်းစုကြည်အစိုးရကကုလသမဂ္ဂလုံခြုံရေးကောင်စီတက်ကြီးကိုပေါဖိတ်လိုက်လို့ရှိလို့ရှိရင်ပေါဗမာပြည်ရဲ့ဟုံးတိုင်းနဲ့ဝင်လာလို့ရတယ်ဆိုပြီးတော့ အ mm hmm. ောင်ဆန်းစ mm ုက hmm. ြည်အစိုးရကိုအပြစ်တင်နေတဲ့ဥပရေပညာရှင်တွေရှိတယ်။အဲဒီဟာကတော့အောင်ဆန်းစုကြည်ခေါ်ကျင်တိုင်းခော်ရင်ရောကုလသပကအိမ်ငញ្ញန်ရေးတက်ကြီးတွေရောလုံချုပ်ရေးတက်ကြီးတွေရောဗမာပြည်ထဲကိုလာပါမလား။ဘာဖြစ်လို့ဒီဥပရေပညာရှင်တွေကမဖြစ်နိုင်တဲ့ဟာကိုဟိုအောင်ဆန်းစုကြည်ကိုအပြစ်ပြောကျင်လို့ပြောတာလားဒါမှမဟုတ်လို့ရှိတော့ရှိရင်အစအုပ်တွေဖတ်ပြီးတော့ပေါ်သေးရမစိတ်ကူးရင်ပြီးပြောတာလားအဲ့ဒီဟာကိုကိုနုနေတဲ့တစ်ချက်တော့ပြောပြပေးပါဦး။ အဲကျွန်တော်လည်းမသိဘူးကျွန်တော်လည်းဘယ်လိုပြောနိုင်မလဲကျွန်တော်မသိဘူးကျွန်တော်လည်းအဲ့လိုပြောလို့ရလို့ကြားလို့ကျွန်တော်တက်တက်လေးလာတယ်ကျွန်တော်တို့ဒီကလည်းဒီ University မှာလည်းတင်ပေးတယ်အတူပြီးနေပတ်သက်ပြီးတော့နော် ICC နဲ့ပတ်သက်ပြီးတော့ ICGEN နဲ့ပတ်သက်ပြီးတော့နေပါတယ်ကမ္ဘာနိုင်ငံရေးစက်ကုမပါဖြေနေတယ် United Nation ရှေ့မှာပါဖြေနေတာအဲ့ဒါတင်ပြီးနေတာတော့ကျွန်တော်တက္ကသိုလ်ကဒါမှမဟုတ်ပါလားဆိုတော့လူတွေပြောနေတယ်ဆိုရင်ကျွန်တော်တက်တက်ပြီးတော့ကျွန်တော် study လုပ်တယ်တက်ပြီးတော့ကျွန်တော် professor ကို meeting တယ် professor ဒီတယောက်မရလေနောက်တယောက်စီကျွန်တော်တွေ့ meeting

edo ma possibility mho possibility thi bia tenacity pyo da aku lo belo tein ne ton ya la la aku rujan generator sa ma na ton ko te wa de estimated unga record no na ton ko might be le nga ton phiin phi me no ticket turu dana pyu me so yin twa bi lo investigation lo ma so le nga ton che le nga ton te ra uma, iga, ni ra do ma si ar two biga ton ni ra aku belo ne si bi ma, le ar two big pyo ni da ar two big a ton ma di du yon su un lo joen kon se ma ma tin te u rujan dia twa aku amesi rujan dia twa ar two big la nai de တင်နေတယ်ကပ်လို့ဒါဂျန်နိုဆပ်ပြနေတာလေလုံမျိုးတော့တက်ပြမှုပြနေတာလေနော်ယူာပေါင်း၄00ကျော်ယူာပေါင်း၄00ကျော်နော်မီဆုကန်ရဆိုတော့တို့လည်းခစားမဟုတ်ဘူးဘေကနိုင်ရဲ့ဘေကပာမမရှိကြပါဘူး၂စတိယာဆုံးမှာအဲ့တော့ပြနေတဲ့လူမျိုးတွေကတွတ်တော့မှ R2P ပျောက်နေပျောက်နေတဲ့ R2P R2P စကားကတကယ်ကနေတော့ R2P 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 ကနေတော့စကြမယ် R2P ကတော့မှ US22 တောက်ဆက်မှတင်ဖို့နော် ဗျူအန်စကရီကောစမားမြန်မာနိုင်ငံကိုအာနာသိနေဆိုတော့စကားကိုရေးဖို့စာကိုရေးဖို့တောင်ပြုကလက်မကံနော်အာနာမီလစ်တရီကိုမီလစ်တရီကိုသူကစကားကိုသူကလက်မကံဘူးလက်မကဲတော့ပါပြီလေဟောဒါသူတို့ရဲ့ပြည်တွင်းရေးပြည်တွင်းရေးအဲ့တော့ကိုနုကဟိုအရန်ပုတ်ပွင့်လင်းလင်းပြောနေတယ်ကိုနုကမလဲဟိုဘာလို့ပြောမလဲဆိုတော့နေနေပတ်ပတ်လိမ်မအောင်ကျွန်တော်ကတော့တစ်ခါတခါကြားလို့ရှိရင်ဟိုဗမာပြည်ထဲမှာရှိတာဟိုလိမ်မကြိုက်ကြတာကိုလိမ်မလဲနေမဲ့ကြီးတာ လိန်န uh, ah, ah. ေတယ်ရပါတယ်ကျွန်တော်ဟုတ်တယ်ဒါမှမဟုတ်လိန်နေဆိုလို့ရှိရင်အဲ့တော့ကျွန်တော်ပြောချင်တာကဥမာအကူကလူတွေကပြောကြတာပေါ့ဗျာဒီရွေးကောက်ဝဲပြင်းစစ်တပ်ကအာဏာသိမ်းမယ်ဆိုတော့ဝါဒတွေဖြတ်နေတယ်အောင်ဆန်းစုကြည်ကငញ្ញတ်ရေးတက်ကြီးကိုတည့်ရမှာခေါ်လိုက်လို့ရှိလို့ရှိရင်ပြီးတယ်ဆိုပြီးတော့လေဥပဒေပညာရှင်ဆိုပြီးတိုင်ရင်သားတွေကိုလိန်နေတဲ့ကောင်တွေလည်းရှိတယ်ဒါအမှန်တိုင်းပြောတာဘယ်သူမှဒါဟိုကို့မလေးတက်မှာမဟုတ်တာဗျာခေါ်လို့မရဘူးဒါထားပေါ့အဲ့တော့ ကွနုက so ိုကျွန်တော်ထပ်ပြီးတော့မေးကျင်နေတာတစ်ခုရှိတယ်။ဒါပြီးရင်တော့ကျွန်တော်တို့အများကြီးလည်းမပြောပါဘူးတော့ကွနုကိုလည်းဂျေစုအများကြီးတင်တယ်။မဟုတ်လဲဆိုတော့ကြီးတဲ့လူတွေအပေါ်မှာလည်းကျွန်တော်တို့ကဟိုအားနာအောင်မှာ။အဲ့တော့ကျွန်တော်တို့ဗမာပြည်သူလူထုအနေနဲ့ကျွန်တော်အတွေးခေါ်ကျွန်တော်မေးတာပါเนาะ။ဟိုကျွန်တော်အတွေးခေါ်ကွနုဖြည့်ပေးပါကွနုအတွေးခေါ်တဲ့မှာကျွန်တော်တို့ဗမာပြည်သူတွေအနေနဲ့ကိုယ့်ဖာသာကိုမတိုက်ဖဲနဲ့ကိုယ့်အားကိုမကူဘဲနဲ့နိုင်ငံတကာဟိုစောင့်မယ်ရို့ ကိုအားကိုမကိုဘဲနဲ့နော်နိုင်ငံတကာရဲ့အကူအညီကိုစောင့်ရင်နောက်ပဲဖျားပဲဘယ်လိုဆိုတော့ပွင့်လို့ရှိရင်ဗမာပြည်ဆရာနာရှင်စနစ်ပြောင်းမလဲအဲ့ဒါကိုတစ်ချက်လောက်ဖြေပေးပါအပူဖြစ်နေတာကလူတွေကမျောင်းလင်းနေတာကနိုင်ငံတကာနဲ့လာခင်းနေဆိုတော့မျောင်းလင်းချက်တော်ဒီ American Pharmacology နဲ့ Sterilology ကမှမြန်မာနိုင်ငံမှာဌာနေတဲ့သူတို့မှရှင်နေရမှုဝါဒကွ چنانچہ တို့ကိုယ်တိုင်လေ့လာရတယ်ကျွန်တော်တို့ University မှာကိုယ်တိုင်လေ့လာရတယ်ကျွန်တော်ကအရင် ဒီဘောတူတာနည်းနည်းဒီပါလဲ Google ကနေကျွန်တော်လေ့လာတာပေါ့เนาะအခုတကယ် academically ကျွန်တော်လေ့လာခွင့်ရတော့ကျွန်တော်ဒီ American နိုင်ငံရေးတိပင်ကိုလေ့ယူတာတယ် American နိုင်ငံရေးနိုင်ငံရေးတတ်တတ်နိုင်ငံရေးဆိုပြီးတော့၆လတိတိကျွန်တော်တည်ယူရတယ်အဲ့ဒီအကမှာဒီ foreign policy ကိုလေ့လာတာအကမှာ American အနေနဲ့လည်းပုံမှန်ပြမှာလာပြီးတော့အဲ့လိုတိုက်ဖို့เนาะဝင်ယူဖို့သူတို့မှာ policy ရှိဘူးလုံးလုံးမရှိဘူးသူတို့ diplomatic level ပဲသူတို့ talk ရမယ် diplomatically be supollo me no ngweji ji pite nay ngweji ji taw kan me di tae nay ngan takaw ko saung ni me suin do te bu be shi de anly le eh di boma pi ma shi ma mho lo long ko accompany ma ya de lu akon eh di ma nga taw be shi shi ta tin be shi shi nga tin be shi shi accompany ma accompany pi lo tae ma taw de ma tae pi lo di ma tein le tein le shi no ko a ko ko ma taib u suin နိုင်ငံတကာမှာမ allow ကိုကကိုကိုတိုက်မယ်ဟဲ့ဆိုရင်နိုင်ငံတကာရဲ့ policy ကိုပြောင်းလဲနိုင်တဲ့ newInput ဟာရှိပါတယ်ကျွန်တော်ကိုတိုင်သင်ယူထားပါတယ်ဘယ်လိုပြောင်းလဲအောင်လိုရတယ်ဘယ်လိုပြောင်းလဲအောင်တိုက်ရတယ်ဆိုတာနိုင်ငံတကာရဲ့ policy သူကဒီ American ရဲ့ momentum ရှိတယ်အဲ့ဒီ momentum ကိုချင်းချင်းလုဖို့เนาะဘယ်လိုလိုအောင်ဆူတဲ့အဲ့ဒီဗါလဲအဲ crisis ပေါ့เนาะအချက်တက်ကိုဒီ CRPH အနေနဲ့ policy มีการเนี่ยสวนนี่ပြီးတော့ကစားပေးလိုက်เนาะ American street လဲဒီ user ကသူတို့ကเนเน่ no choice သူတို့ရဲ့အမြင့်မြင့်လူဂျူနေเนี่ยဒီသူတို့ရဲ့ဒီအကြောက်ကြာအနာကိုទីပလာတယ်လို့သူတို့မိလာရကာမာသူတို့ဝင်လာအဲ့လိုကစားနိုင်ရတယ်အဲ့လိုမကစားဘဲနဲ့ကျွန်တော်တို့ American လား American လားလာမှာမဟုတ် American ကနေလို့မရအောင်ကျွန်တော်တို့ဖန်တီးရ American ရဲ့စစ်တက်နေတော့နိုင်ရဲ့စစ်တက်ကနေလို့မရအောင်ကျွန်တော်တို့ကစားပေးရ အဲ့ဒါမှသူရောနည်းနည်း no twice they have to involve သူရောနည်းနည်းလာကိုလာတော့မှာလာကိုလာတဲ့ညီတို့하고찐도왔မယ်맨맨산산네အဲ့ဒီမှာ싸운နေတဲ့홀루구싸운နေတဲ့디루구싸운နေတဲ့스팀맨네떠오민네디베이트는다넘쳐와เลย맞아넘쳐와예수님အားကြီးတယ်နဲ့ဒါ가တော့고아고고마베두냐고아고저놈마고아고고마베그래တော့봐요윈즈웨တယ်လို့ပေါ့ เนี่ยเนี่ยมันหญิบแผ่นเนี่ยတော့သူများကလဲลာပြီးတော့ဘာမှမခွဲဘူးသဘောပေါက်လားမသိဘူးဆွဲလဲမထုတ်ဘူးကိုယ်လဲကိုကကိုတော့ညှစ်ဖို့လိုတယ်ဆိုတာကိုတီးဖို့လိုတယ်အဲ့တော့ကိုနုရေဒီတစ်ခေါက်ကတော့တလောက်ပဲကိုနုတို့စာអုတ်แท้မှာနိုင်ငံတကာဥပဒေတွေမှာအကောင်းဆုံးနေရေးထားတဲ့ဟာတွေကိုမဆားရညှောက်ခံပေါ့ကိုနုเนี่ยကျွန်တော်ねတည့်ရသွေးနှွေးမယ်အဲ့ဒီပညာရှင်တွေแท้ပါကိုနုပြောတတ်တယ်ဆိုတဲ့គេစာကိုကျွန်တော်ပြည်သူလူထုကိုအသိပေးစေခြင်းလို့ကုလသမဂ္ဂ UN တက်ကြီးတယ်မဟုတ်ဘူးခေါ်ဟိုမှဟို ဘာသာပေါင်းစုံအဖွဲ့ကြီးဆူတောင်းလိုက်လို့ရှိရင်နတ်စစ်တွေကြီးတွေပါဘာမှပြီလာလို့ရတယ်ဆိုတော့အချောင်းတွေပါကိုရုနဲ့ကျွန်တော်နဲ့နှော်ရီကကိုနုအားလို့ရှိရင်လိန်ဖို့ပေါ့ဒေါက်တာကိုနုတို့ပညာရှင်ကိုနုတို့ဖြစ်အောင်ကျွန်တော်တည့်ရမေးပြရစီအဲ့ဒါကိုလည်းခွင့်ပြုပေးပါဟုတ်ကျွန်တော်ကျွန်တော်မလင်တဲ့ဘူးကျွန်တော်မလင်တဲ့ကျွန်တော်လူတိုင်းကြိုက်တယ်မှာကြိုက်မှာကျွန်တော်လည်းဒီပါလေ Facebook ပေါ်မှာကျွန်တော် live ကြောက်နေကျွန်တော်မလင်တဲ့ဘူးမလင်တဲ့တော့လူတွေကဘာလို့ပြောရမလဲကြိုက်တယ်မှာမဟုတ်ဘူးကျွန်တော်မလင်တဲ့ဘူးကျွန်တော်ကဒီစာဟုတ်ကျွန်တော်ရဲ့ တင်ကြမူတီးအနိဘာရလဲအဲ့ဒီကတဲ့ဘကျွန်တော်ပြေးလိုက်တယ်ပရိတ်သက်တွေကိုပြည်သူကိုပြေးလိုက်တယ်ဒီမှာလောက်ကြနော်မလင်းတဲ့ကကျွန်တော်ကပွန်းပွန်းလေးပဲပျောတက်တယ်ဒဲပဲပျောတက်တယ်အဲ့ဒါလူတွေကတိတ်တိုက်ကြင်မှကျွန်တော်တင်တာတိတ်မှတိုက်လို့နော်ဒါကျွန်တော်ရဲ့အလုံးပရိတ်တဲ့မြန်မာပြည်သူဒီမှာကြိကြွနေတဲ့အလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်ဒါကျွန်တော်ရဲ့ဒီဘာလဲအညော်မီသဘောထားပဲဖြစ်ပါတယ်ဒါကတော့သဘောထားကုလေးပိုင်မှုရှိတယ်ပေါ့နော် ဒါကျွန်တော်မလင့်တဲ့ဘူးကျွန်တော်ညောင်းလုံးချက်မပိတ်တဲ့ဘူးနော်ကျွန်တော်ကဒီ R2PD ICC ICAJR အဲ့လိုကျွန်တော်ညောင်းလုံးချက်မပိတ်သေးဘူးကျွန်တော်တင်ယူထားတဲ့ပညာရေးမှာအရာတွေမမီတော့ကျွန်တော်အေးကိုတို့အသာနဲ့ကျွန်တော်ညောင်းလုံးချက်လူလူကို봐လို့ပေးရမှာလို့ကိုတို့ကျွန်တော်တစ်ချက်မေးစရာရှိတယ်အခုကပါလဲဆိုတော့ဥမာကျွန်တော်တို့ ICJ ရိုဟင်ဂျာအရေးကိစ္စအားလည်းအခုဟိုဂျွန်လောက်လောက်မှဆိုလို့ရှိရင်ပြန်လာဖို့ရှိတယ်လေဥမာအခု โอ้กันตุไลมาลาโพลิတွေတွေ့လိုက်တယ်ตุไลมาလာဖို့ရှိတယ်အဲ့ဒီကိစ္စမှာပါအခုဒီလိုမျိုးဖြစ်တဲ့အတောဘယ်လောက်ကြံ့ကြာမှုတွေဖြစ်သွားနိုင်လဲဒါအဲ့ဒါလေးပါတစ်ချက်လောက်တက်သပ်ပူပါကြံ့ကြာမှုတွေဘယ်လိုဖြစ်သွားနိုင်လဲဘယ်လိုအခြေအနေဖြစ်သွားနိုင်လဲပေါ့အေး true ကြံ့ကြာမှုစုရာကဒီဘက်က crisis ကယျက်ကျတဲ့ဖြစ်နေတော့ true ဟာဒီမှာရှင်ယူပေါင်းညုံနိုင်တယ်ဘာဖြစ်လို့ဘာဟုတ်ဘက်ကယျက်ကျတဲ့ဖြစ်နေတယ်လေအဲ့ဒါ data တွေကို true ကန်လေပြီးတော့ဆူဆောင်းမယ် ဒီဘက်တကယ်လို့ C19 ဘက်ကနေနော်အပြောင်းလဲတကူကူလုံးမဆူဒီက ICJ ဘက်ကနေလိုက်ရောမှုပြီးမင်ပြီးမင်ဆိုတာရှိတယ်တပတ်ကဗျာ crime လုပ်တယ်အဲ့ဒီ crime ကိုသူတို့တောင်းယူပြီးတော့နော် attack တကူတူသူတို့ပြစ်စီပြစ်စီမယ်ဆိုရင်ဟိုဘက်ကနေသူတို့ကဒီပြညာရှင်တွေ၆ချက်မှာဒါကတော့ဒီတရားရုံးမှာဒီလိုမျိုးရှိတယ်မရှိမဟုတ်နော်လူတရားကိုတည်နေညတရားပေးရမယ်ဆိုရင်သူတို့ကလိုက်ရောမှုရှိမှုဆိုဆနေပေးလဲတယ်ဘယ်လိုပုံစံပါ နော်အဲ့ဒါလည်းရှိတယ်။ဟိုကျွန်တော်ပြောနေတာကဘာလဲဆိုတော့ဟိုဒီ crisis ဟိုအကြတဲ့ကြီးဖြစ်နေတဲ့အခါမှာငါတို့ကလည်းမင်းတို့ကအတိမတ်ပြုတာမဟုတ်လို့ငါတို့မလာဘူးပေါ့။သဘောပေါက်လားမသိဘူးကျင်လာပြောတာ။ဘာလဲဆိုတော့ CRPH ကလည်းဥပပ ང་ ငါတို့ကလည်းမင်းတို့အတိမတ်ပြုမှာတော့မလာဘူးဆိုလို့ရှိရင်ဒီအခက်ခဲကဟိုအကောင့်ဘက်ကိုရောက်သွားနိုင်လားဘယ်လိုပြောမလဲဆိုတော့ဒီတိုင်းပဲတောင်မတင်ရေမချနိုင်ဖြစ်သွားနိုင်လား။ဘာလဲဆိုတော့ Rohingya တွေအတွက်ကလည်းဒီဟာအသိအရေးကြီးတဲ့ကိစ္စဖြစ်နေတာပါ။ အချင်းတော့အများကြီးယူမယ်သူတို့ကလွယ်လင်းတော့ဒီဘာလဲ login တွေ့နေချင်းတွေ့တယ်မှာသူတို့ကစွန်ပြေစချမှာမဟုတ်ဘူးအများကြီးအချင်းလို့တယ်သူတို့အများကြီးလည်လာရမယ်ဒီဘာလဲဒီဘာလဲ UN ကုလသမဂ္ဂနေနေ double 8 double n group ကိုစစ်တာရဲသူတို့ရဲ့ဒီ accommodation လေးသူတို့အရေးကြီးတယ်လေအဲ့ဒီဒီ accommodation လေးသူတို့ကသွားမှာအဲ့ဒီဒီ accommodation လာမသူတို့ကဆက်ပြီးတော့သူတို့ကဟိုဘယ်လိုပြောပြောမလဲရှေးတိုးกินလို့ဆိုတာဘလို့တိုးမင်ဆိုတာကအချင်းနဲ့မြိုက်လို့တယ်ဒါလွယ်လင်းနေချက်ချင်းပြလာမှာຢာမဟုတ်ဘူး အရှိပြေနောက်ဆုံးရိုဟင်ဂျာပါတာစကားနဲ့ရောဗမာစကားနဲ့ရောဗောနော်နောက်ဆုံးနောက်ဆုံးပိတ်စကားလေးတော့ပြောပါဘာလဲဆိုကျွန်တော်တို့ရိုဟင်ဂျာပိုင်ရန်နေကလည်းဟိုဘယ်လိုပြောမလဲအခုဟိုပြည်သူနဲ့အတူတူဗမာပြည်သူတွေနဲ့အတူတူတိုက်ပွဲဝင်နေကြတယ်အကူညီရတဲ့လူတွေလည်းကူညီရတဲ့နိုင်ငံတကာမှလည်းပါနေတယ်အဲ့တော့ကျွန်တော်တို့လည်းညီညီညွတ်ညွတ်နဲ့ဆက်ပြီးတော့နေရဖို့အတွက်ရိုဟင်ဟိုရိုဟင်ဂျာပါတာစကားနဲ့ရောဗမာပါတာစကားနဲ့ပါဒီအထောက်ချုပ်ပေးပါဟုတ်ကဲ့ကျွန်တော်ကတော့ဒီဟိုညာပြည်သူတရရလုံးကိုကျွန်တော်ပြောချင်တာကတော့ အမျက်မြင်ရှိချင်းတဲ့နေငရေးကိုနေငရေးနည်းနဲ့เนาะပူပေါင်းပါဝင်ပြီးတော့เนาะနိုင်ငံရေးအင်အားစုတွေနဲ့တက်တက်ဝင်ပြီးတော့เนาะတဒီဝူရိယာနဲ့เนาะတက်ပွေးဝင်ကြပါလို့ကျွန်တော်ပြောချင်ပါတယ်။เนาะအမျက်မြင်ရှိပုလို့တဲ့နေငရေးမဟာပြွားပုလို့တဲ့ကဘာဆက်ပုံပေါ်မှာဖြစ်နေတဲ့ချက်တက်ပုံပေါ်မှာเนาะဘလူးပီလိုနီးနဲ့ဝင်ရောက်ပြီးတော့ကျွန်တော်တို့အခွင့်အရေးကိုရနိုင်တဲ့닛စနေကိုကျင်းသွန်းနိုင်ပုလို့ပါတယ်။ဒီလိုပဲကျွန်တော်ပြောချင်ပါတယ်။ ဟုတ်ပြီကတော့ကျွန်တော်တကယ်လို့အချိန်ရှိလို့ရှိနေအချိန်ဟိုနောက်တစ်ခါတော့လည်းကျွန်တော်ပြောပြပါတော့ဟိုမလိမ်တတ်တဲ့အတွက်လည်းဟိုကို့အမြင်ကိုပြောတဲ့အတွက်ကျွန်တော်အရင်ကျေးဇူးတင်ပါတယ်နောက်တစ်ချက်ကတော့သေသေးသေးချာချာကျွန်တော်သိဖို့တစ်ချက်ပြောမယ်ဥပမာအမေရိကန်မှာအမေရိကန်နိုင်ငံအတွက်ပေါ့နော်ကိုဗစ်နဲ့ဗမာပြည်ကြီးဘယ်ဟာပိုအရေးကြီးလဲဆိုတဲ့ဟာကိုအကုန်လုံးသိတယ်ဆိုပေမဲ့ကိုတို့ရဲ့အဲ့အဖြေလေးပေါ့ရက်စွန်တို့အဖြေလေးတစ်ခုတော့ဖြေပေးပါဒါကျွန်တော်ဒါပြီးရင်ရက်ပါမယ်ကိုဗစ်ဒါကတော့ကို့နိုင်ငံကျွန်တော်အမေရိကန်မှာ ကျွန်တော်အမေရိကမနေရဆိုတော့ကအမေရိကန်နိုင်ငံကကိုပိကသူရဲ့နိုင်ငံကျွန်တော်ဒါကျွန်တော်အမေရိကန်နိုင်ငံသားလေဒါကပို့ပြီးတော့အေးကြီးပါတယ်ဟုတ်ကဲ့အဲ့ဒါဆိုတော့ဂျီဆုဂျာပို့ပြီးတော့အေးကြီးပါတယ်ဟုတ်ကဲ့ပါဂျီဆုအကြီးတင်အောင်ကုန်းတို့ဟိုတီပါလေကျွန်တော်လည်းဂျီဆုတီပါလေစင်ပြေအချိန်ပြေးပါအောင်တော့အဲ့ဒီဟာတော့ကျွန်တော်ပို့ပြီးတော့တောင်းပါမရပါ